ဒီ ကောင်း လေး က ကျွန်တော် တို့ motion sensor portable small voice recorder ပေါ့ နော် သူ က ဟို နည်းနည်း လူ ဖြောက် ဝါရယ် ဒါ အရေး တိ ပါ ရယ် တက် တာ ဆို auto alarm ထမီ ရယ် နေ ခါ လေး ပေါ့ နော် အဲ့ နေ မှာ ကျွန်တော် security gadget အနေနဲ့ တောင်း လို့ ရယ် ပေါ့ နော် အခု ကျွန်တော် ချက် ဆမ်း ပြပေး မယ် ရမူပါရမူနဲ့ပြေးလို့ရတယ်ပေါ့ဒါရမူနဲ့ပြေးပါကြောင်ပြန်ပြီးတော့ထပ်ပြီးလောက်ကြည့်မယ်โอเคရမူနဲ့လည်းရလေပြီးွားရင်ကျွန်တော်တို့အတောင် Okay, tu atau mah macai tu, tu macam orang mampir sini. Kau baru record lagi ya? Atau cara lain lagi aja. Dah jangan number two macam ni, kan? Dekat switch kan, jangan cuma tu. Soalan ni ya. Piwai, piwai atau record lagi aja. Jom B ni P dia, dah aja, kan? ติ๊กนั้นมีวายอ่ะ hello hello 1 2 3 hello hello 1 2 3 hello Hello 1 2 3 hello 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 testing 1 2 3 hello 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 1 2 3 hello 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 testing 1 2 3 hello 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 Okay ကျွန်တော်ထပ်ပြီးတော့လှုပ်လိုက်မယ်တက်လှုပ်ပြီးဆိုရင်လည်းသူ့တန်တယ်သူ့ပြီးတော့ Hello 1 2 3 hello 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 testing 1 2 3 hello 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 Okay ဒီထဲမှာ remove ပါမယ်နောက်ပြီးတော့ကျွန်တော်တို့ instruction လေးပါပါမယ်ခင်ဗျာပြီးွားရင်နိုင်ရမှာချိန်ပြီးဆွဲပါတော့မူလီနဲ့ပေါ့ဟုတ်တယ်လေးပါမယ်ပြီးရင်တပတ်တိတ်လေးပါမယ်ခင်ဗျာဒါတော့သူ့ကိုပူပုံးရပါခင်ဗျာအခုကျွန်တော်ဒီလောက်လောက်အဝေးပေါ့နော်သူနဲ့ငါးပေဝင်းနေတော့โอเคแล้วมีเราจะถ่ายอะไรมั้ยกูจะไม่หลบกูป่ะเนาะเดี๋ยวทําไปเจอแล้วไปดิอะคือจนดีกองนี้เซเวอร์วิ่งเนี่ยแล้วเซเวอร์แล้วก็เลยจะทดสอบมั้ยป่ะเนาะโอเคจนเราเน้นหลบๆจิได้มั้ย
တ်ပြီးတော့နည်းနည်းလေးလှုပ်ကြည့်တာโอเคทีนี้ลงจีได้มั้ย